ီလေအကြီးဥစုကလေးကောနော်ရတဲ့ကွမ်ဘနတိကောနော်ရတဲ့လဲတမလို့သူကိုဥပနီတမလို့နေလောပတခေါ်လဲတမလို့လွီလီအခုတော်နေမိဝဲဆက်ထက်လဲတမိတတော်အော်တကလေးလေပပခေါ်တမလို့အခါကွမ်ဘနတိကောနော်ရတဲ့လဲခေဘတူပါတတော်ရနေလောပလမကပတာဘုဆစီရပါခဆယ်စီမနလို့မအဂေဒီလဲနေပါမှုပါပရကရီဘာနီပတာဆက်တော်လီဒရဘုကသိကမလို့ကုနမီထာကောပဥပဒိထာမလို့ခေါ်နေလောဆိုပလလာပတာကမလာဥလိုပါသိခနိတကိပါလောပတုပတာဒါနာပခလကဆယ်လင်းစုဘလောဥရောပါတော့ကတော့ပခေနဂရှလနပါဆစီလကလပတုကိတလေပူဒေါ်ဒူနာပဘလနဂလိထာလေပမလို့ဒေါ်ကရီဘာနဂလိထာလေပနာပူတာမလို့သာလီဒရဘုသိဆုမှုဆိုင်လေတာမှုကိုဘောနေလောဥရောပွားလဲတာမလို့ဒေါ်ကတော့လနေကိခိရာခေါပနပခယေရှုခရစ်အမင်းလောအလုံးမကိုပတာဘုဆစီရောပကိဆာအာမင်တကလူထူးလဲတနည်းငယ်ကောနဲ့ပတိညာလဲယောဟောသအစဘုတစီလွီတော်တစီရဲ့တော့ဒီဆောင်ကိုရှေယူထောက်ဟုလဲပေါမကနအစုံနေဘာကညာဖုခွားရေကပါတာယူထောက်အောင်ဒီနေ့ဆိုဒီဆိုကိရပါလဲအစုကိနာကိအော်တကလလနဲ့ကနေပါတာမူးလောထူးလောယူလဲအော်လောတမလို့တနည်းငယ်နေရေရော်ရဝိတပြအမီလဲအမီရာအစ်မာအော်ရလဲကော်တာကိမေကီကွာကဒိုင်လေလေဆာစီအပူနေဝေအစ်မရခိုင်းနေအမေရာဝေလေစမူရနာလက်ကလဝကလောနေစမူရနာနဆယူဟာအတေဝရာဝေဒပလေအဂေမနောပပလာဟိုဝရာလေဝေဒပလေအပူလေလေလောပလာအပူနေမေကွာဖဲအေဒီတကီရတော့ခိဒီယာတခွေခေါနေမနောပွာဩဝရာအဂါတကလောဘလေအပတိညာလောဝေဒပလေဝေမေဝရာဝေလေအထူတော်နောပလာဩလေဝေဒပလေအပူနေဝေစာတော်တော်ရူမီဆောပါတို့မဒါတနေခုနေကောင်းနေတယ်နိနော်ဝေခို့နေဟဲ့လောတက်ကလေးလားဘွာဝေပုဒ်တိဖာအိုပြီးတော့ဝေတက်ကလေးလူရတာလေရိုမိအယူအဆဖာဟိုနေလောခေါပလလောဘွာခရီပုဒ်တိဖာနေအာရောနော်ပပိနေပတိဘဝရလောဘွာခရီပုလောအိုလောဝေပုအပူနေအိုစီဒါမှလို့ရေရဘရာဘွာခို့ရကမနော်အမီလေဖိုလီခဘွာရကလည်းစာတော်ရရတက်တော့ခေါနေအကေဝရဘွာခို့ဝနာရကစီဒါပပိနေဘွာလေဖောနော်ပကမာသီယောနော်ပတဲော်ဒီလေခေါလနေနမညုတ်ဝင်တတ်စုတနာကောင်းမြတ်ပူလကဆက်စုခရီးခီလရကေနမိမာဒီနီနီပရမသီနာပါမဆဒနာကီအဝဲစီဝရဒီလေခေါ်လဲနေယမာတီတာလကဆက်စုခရီးဝါခေါ်စီတော့ခုနီနော်အဝဲတမာတာအလဲရနော်တမီပါကောင်းမြတ်အတမာအဲရနော်တဘလောပါနော်စောပါလဲဥကီခေါ်ကီရကိုင်းနီယသမောကစီဒီလေခေါ်လဲပတိညာဝရလဲပမသီဝနီလောပမိကီခွားကဒါကီတဲ့တာစီစုတဲ့စုပူနီပေါ်လဲအစာတော်လို့ယူပါပေါ်လဲပူရောဆက်စုခရီးခီနော်အိုရဆုကလေလောဝဒိတသုဒနာပူလို့တော့လူညာဝဒိတဖိုင်နေနော်အိုတော်လို့ခရစ်တူတိသလက်ခရစ်ဝန်နေလောမမနုခောဝဒိအိုတော့နော်တတုလူသာလူတော့တမုလာလေပကမလို့ဝဒိအေတနောင်းနော်တမိကွာလဲလေဂျာနီလာမေကြီးလေလော့ဖလာမေကြီးနေပတိပါလေမှုကောလေးနေအသုဝရခြေကောက်ခုနာတိဖတ်တော့တပုတ္တပအခုနာတိဖတ်လက်ကမာအေမာသောပါခရစ်ဖို့တော့ကမာဟာကောဝရဘောလဲအိုရဆုလေလက်တမိတာတော့ဖောက်ကိုစီဖာနေလောနော်မိကွာလေဒန်နီလာကိုခေါ်ဆိုရစီခီမိကြီးဒန်နီလာကိုစီတဲဆိုတဲ့စီရဲမိကြီးပတိပါပနေတနနော်ဒီသတ်မှုဟာကိုကိတနနော်ဒီဘာတမအမနတနနော်ဒီဟိရှုမနော်တော့တတ်နွိညိုင်းနေပကမာလို့အဝဲသေးအကေတမလို့တနွိညိုင်းနေအဲ့တော့ရလည်းပကခွာခေါ်ရဒန်နီလာကိုနွိအစဘခီစီသဲဒီလခီစီရဲတော့ယူဒါကိုတဲဆိုသဲတော့လူတော့မတာကိုရဲအစဘခီစီခေါ်ဒီလသဲစီခီနေတော့တော့ခေါ်နေအဲ့တော့ရလည်းပကခွာခေါ်လီဘီLet me read the great controversy. A quote, Louis de Lehu, the great controversy, little bit in. Now, let's walk in your clothes. And me read a sector, K. Suta, not to lawyer. No. Really, I gave a little costume, caught in Tamalo, a quote on me where, but, Manama Potanaki, Manada. Tamalo, Edo, where I look at Quaco, Daniela Gunni, several kissy third, look kissy ye, dog, Lopla good siki, several hood at Siluino. Now, he bought at the cock pay. Lesosi is serpai, but he looked at a wiggly with her.အစကတော့ဖဲလက်တက်တော့နေလေဘကကွာဆိုဒန်နီလာကွန်မီစဘခီစစ်တဲ့တလေခီစီရစီဝဲဒီစပူကောဖိုလ်လူဒီတဒီနေမေဘောမှုလူမီတမီလဲဟခုခလလအလောဆောဝဲတော့ဘောမှုခဲလက်တော့ကောအကီဟခုတော့ပညာတော့ပယောတီအောတော့မကာလောကလေးရလောဒွန်စီဆဲဘိုနေမေဆောပါစီဆဲကလည်းကိုအိုးထော်လဲဘောမှုတဘောမှုနေအပူတော့အဂါဒကကိုအိုးထော်လဲအလောခီတော့ကလောဆောဝဲတော့အခေါ်တီတဖာတော့ကမန်နေစောပါသေလောတော့ကကတူတကတူထောတာတာထောတဲ့ကတော့ကမနာမှာဖောပွားထောတဲ့ကအပွားဆောစီတဖာတော့ကပအသလက်အကမကဒီကဒတာဆက်တော့တော့တာတူတတော်လောတော့တာခေလောပြီးအဝဲသေးလက်အစုဘူးလက်အကတော့တကတော့တော့အကတော့တဖာတ
do pa pho ak to a phamu lo ba ko ko ak do le lo pla ko si khi sa bo khu do de si lui do pa mu ne khe kwe su pa mu gna phe yo ak te ke do lo di do ta glu o lu o o le a tho to tho khi ya khu si lo do ta hi pa mu le li pha do di se khi be di do ak yu we su pa mu gna si a lo da we phe ta glu o lu o o le se a lo de se do a se de pa do de ko se do pu ple we le wi ni lo တပိနေပတိပါဒီဆောစီအတတဲဆုပါဆာအတကကေရဒါရောယူအတအိုဖိုမြကောလီယော်ရင်းနေတော့ကသူရာတီကောခုနာတိဖာလက်ကချောဒလေဝရာတဆက်တော့ချောဒလေဝရာယူအတဆုတာဆောနေလောပတိပါတဆက်တော့လောနော်ကကိနေဘကကကတဆက်တော့တိဖာနေတမီကွာဖဲဒန်နီလာကွနွီဆနွီဆဘခီစီယေတစီခီဆဘနွီတော့လောပလာကုတစီခီဆဘစီလွီနေသူရာတဆက်တော့sector pa do pa pho sector ဘယ်တဲမှာလဲအနီးခီနီတော့ဤတဝမိပါဖို့နေကေရာဆဲနီတော့ဝမိကွာကဒါကလေးလော့ဖလာကုတ်စီတဲဆဘသဒါလော့ဖလာကုတ်စီခီဆဘခုနေသူရလဲအသောတထိုခီကခုစီဒါလဲလီဆာစီဘူးနေတသောနေတူလောရတနီဒါကမိကွာအနီးတထိုခီကခုစီဒါလဲလော့ဖလာကုတ်စီတဲဆဘခီဒါလော့ဖလာကုတ်စီဆဲဆဘယေရနေသူရလဲလူစီခီလာတော့ပကတိမှာလဲအသောတက္ထိုခိကခုစီလက်မြော်ရအနိတက္ထိုခိကခီစီတာတိပိုင်မင်းတာဒီသော်လုံးတော့တော့ပတိပါလဲတပုတ္တပါအခုတကိုင်းနေပေရအနိတက္ထိုခိကခုစီအစရောပေရတော့ဩဒအစရောသတော့ဩဒကတဲ့မနော်အခမြန်နေလက်အနိတက္ထိုခိကခုစီအစရောနေပပဲအေဒီရေကသက်စီခို့တော့ပတိပါလဲရူမီတာဥပနိဒုစဒုကမောတော့မဟာဂောရတိကောသေလက်မြော်ရဟယ်ရူလီဗန်ဒါစ် the ostrogoths နေလားတော့ခေါပလေပစီညာအနိတက္ထိုခိယခူစီခိုနေတော့အကတဲဥမနော်ဒါပေမဲ့ကိဘွာကဒါပဖေးနေအမေစာရဒလာအီဒီရေရသက်စီခိုနေကကတဲဝရလာအီဒီတက္ထိုနူရခူစီခိုမနော်ပေမဲ့ကိကွာကဒါလက်တဆစ်စုတဲဆုပနေနပိုလီယံသခုလက်အမီမီဝရဘာသီယာအဖော်နေဝရရူမီတပူတပါခိုနော်ပပမနော်တော့ပေနေပတိပါဝရလာရူမီအတောက်ဖုန်နေအတဆုတတ်မတို့လပါတော့ဒီလီဆာစီပပါရဝရအဆုနေဟောခိုအရောသကောင်းရနေတောက်ဖို့လည်းအမိတော်တစ်ခုနေမှကြည့်မနော်မဆတနာကြီးနေပတိညာဝရလည်းပွားအာဒီအကသတ်မှုဟာရပွေရခေါပလည်းဝဒီတာဆုတနာအခုနေလောတမလို့တနည်းညာရင်နေဟိဝတတိကွာစီစီဝရဒီလည်းခေါ်လည်းလေဆောစီဝီကလီကထားလည်းအလက်ထောက်ပွေထားတေးသေးတစ်ဖက်ဟိဟိဟိပါနတဆုတနာစီဝဲဒီလည်းရောက်လေရောက်ထားလက်တော့ပွေတော့ဗရာနတတော့ခေါနေပါဖလာတော့ဗရာပွာလာဦးဝဲဆုကလည်းတဆုတနာအခုနေလောဒီနောက်ပကတလည်းပခီနီတကိတာဘာပဲဖေးစီဝရနေလောမြခီနီတမလို့အခုတော့နေမြဲတက်ပုံမှာနေတက်ခီတမလို့အဲ့တော့ရလည်းပခွားခွားယူတာအစဘုသရလူယူတာနေအော်ထဲအခုတခါလာဒါဟိပတတိကွာစီဝရဒီလေခေါ်လည်းနေတာဟိပလော့ဖေးနေမြင်မင်းလေတော့အဘခါလို့အသာတော့ခရီဖို့တောက်ဖို့လည်းလော့ခီဆက်တော့နေဒီလေဘောကတကိုယူတာစဘုသရလူပေါ်လက်တရဲ့အဒီလဲယူကွေနေသီသပွားတယ်လေတောက်ကြီးခေါကီလက်ပလူဒီတကိုအကြီးကလူနေတော့အလောအိုလေရကကွက်တဲ့စာထသခီဒီတော့ဒုကကူကလစ်ဒီတလည်းတန်နာလည်းတာဟီလော်လည်းပေါ်ဆောစီလက်ပဲဘလုံးနေအခေါ်လို့အကြီးဒီပေါ်ကညော့တနနလက်အဘတာပါအလေပလေတာစညောခိုင်အဝဟဲနခုစုဘွားတရရောပါယူဟာဒေါဘုကဒါပက္စားဘီပိုစုတာလူကိုလူကပါမသမခုရကခေါပက္စားယေရှုခရစ်နေလို့ဒီဆောစီအစဲဒီပိုင်ပါဖလာရဝရလေယူဒတေပါလေဘဘဦးရဲ့စုကလေကဆက်စုကလေအပူနေလောက်အကွက်လေးတပိနေပါဝရလာအီဒီခစီရဲ့တခွေခေါနေလာဟိဟိပါဝရပါခရပူဒီပါဒီတော့အကွက်ဝေတိကဒူဒဆူဆူတော့ကိုဦးရဲ့စုကလေဝေတိတဆူတနာအပူနေလောက်ဒါပေမဲ့ယူဒရှိကဟိပလော့ပါခရပူဒီပါစီရဒီလောက်ခေါလနေတော့ပါအပါသောကေဝါနလေတောက်ဖို့ပူစီတနေပေါ်လကလီအော်လောပွားဝိဘလာထရာဘလာဒီပါကဲနော်လေတောက်ဖို့ပူတော့ကရှေကမပါနေလောတတနေခုနဘပလောသာတော့ပတိပါလောပမိကီကွာကလည်းတဆစ်စုတဲဆုဘူးနေလေတောက်ဖို့ပူနေနော်ဘောကညောအတာတိနော်လီဆိုစီအတမီတတော်စီဖန်နေကလစ်လောအစာနေလောဒီလေဒီလေကြီးနေပမိကွာကလည်း the great controversy ကဘခုစီတန်စီရဒီလေခေါ်လဲနေလက်ကိုစကတော့တဲ့အပူနေဘောဥဒါလဲယွာကိုအဝဲတာဘောလဲအတနာဆဲဘူးတော့ကစခရစ်ဒီမေပွားမှာခုမှပေါ်တာလဲဘောကညော့တော့ယွာအပဲ့ဆက်တကဆိုဘောလဲဟီကလေးဆစီလာအမေတမူအတဆုလိုထဲတမီောတော့ပါဆောစီမူအုပ်ဝင်နေနေလောပမိကွာကလည်းတမလည်းလို့အပူကြီးတဖန်နေပတိပါလောအဖိန်နေတဒူတာခုလဲအဟဲထောက်တပူတာဘောလဲအတမီတတော်ပါဒီချောတလဲဝရာမူအုပ်ဝင်နေတော့ခေါမီယောနေချောတလဲဝရာ
อยู่อ่ะถ้าตัวดาสอและอันนี้เวลาทำมาลุพอจะซีนี่หรอนี่แหละนี่แหละกินนี่ทำมาลุปะพาราวดาละพอสัตว์ตัวเดียวอยู่อันนี้โอ้เวลากูเสือกูก็ตัวเดียวแต่ทำมาลุเอ็ดเอาเวลาเลยไปกูก็ขอรบพากูคิดสิสวรรค์สิดอมุกอลีเลอะล้อนี่อันนี้บาตาเตลอกวีอ๋อสูมีอูดอกกะโนบุเพตาดูดาโคดอกวีอัมลาโอเวลอดอกกับบาตามานามาพ่อเลยมึงซาเซเลมึงน่ะสุสุขะหลอเป็นนิสสิเตสุภาษาเวลาเลยมึงกอลีนกับบาตาสิญโยบาตาสิญโยคือดอกมันกระดิบไปเลยวีบลาตาบลาเราพอจะไปเนี่ยกับบาตาสิญโยหลอเป็นมีกี่ก็ได้เลยดาร์กเอจเจสมานะตาสักตัวละพอคริปโอพอมาที่อ๋ออารโกคันเป็นนิตามาลุยเยราวดาโอลเดนซีสพอจะไปเนี่ยซาโตดอกคริปเนาะเอาไว้ที่กี่โอคุตุเลก็ยุโรปก็สักโลดิปะกลานาพอดีไปเนี่ยเอาไว้ได้ตุลราลิสวาสิตามิตาโตเราเอาไว้ได้โอมูนีลิสวาสิตาสุดาโตสุนิโลก็สักสุเกรและลิสวาสิปูนีเอลโลวราโตเราพบมีกี่กว่ากระไดกินีก็สักสุเกรเอลโลวราโตสมุนนะเราพบเราและเกี่ยวกับเราตามมูคุตุลนี่เนาะเป็นนิตามาลุยเยราวราตาดูรคะเราเลวิสมุนนะปูนีเวเดอโอดาโรรูมิกะจายอมเนาะอมีเมอราดิโอนิเซียสเปเนเวเดอโอดาโรปาลูดาโดซิปาลูดาโดดะกันซีเปอซีคานิเลอัตลาอพอคเนวาปาลอวาราโรคุตุลูดะคาตัมมาโลเอดอซิวราเลเนาะอดูนิบาตัมมุคุตุลูเลอซีคาเนาะลีลอปาโกคีซาวซีออรินเตฟลาวราดิเลคอเลเนปกดูนิบาตัมมุคุตุลูเมโอเอซูเลเลยอปูเนเปเนปกนิบาตัมมุทุซิโอเซปกนิบาคุตุลูทูเซ่คอมยานเน่กเมวราตะทุพิสาญอเลพวยดานายะริปาอวะนี่หลอปะติญาวะราแลมุกอลินาเกกะบะตะมานออนี่หลอเลตะเนโคเนตะมาโลฮีฮีบาพวาปะยูดานะเกฮีฮีบาตะอพพุทธิภะแลปะกะบะดิราแลตะสุลุตะดูตะตุสุตะสุภุปะบะมุลาตะแลยูอะอปุนี่หลอนะดอแลอลอคีกะตะเนตะมาโลฮีบาตะติกะเปตะแลฮีฮีฮีบานาเพตะโกตะตะโดนะสะกะโตเนปตาอุโมงค์นี่ปกติก็บาร์ตัสเซกตอเลอลอกาดิโดตากุตามเนาะตาคอตาเคเซกตอเนี่ยมีเมนูเลยเวราตะการตะการตาคอตาเคเลปกติก็บาร์ติดิโซลอกาบาเลเนเมญานิซิวราดิโลคอเลเนตาเลอมาปลีมาพุนานิมีเมนูเลยตาอลอลอเลนโดนิบาออซีเลเซกตออีอวะเนมีเมนูเลยกวากะไดลิซอซีอตาซิสุเตซุติภาอตาเตซุปาเซติภาเลโรปุราเวราเนาะปอเลเอยัวปลีวาติภาเนตาตอรอยานิลอเวเดตุติดาเลยัวอโกเนลบะมนุโคเลเนเวเดมุลาควาสุดามุดนีเวเดกดุนีวาตามุทุยินีลอยัวเลอุกิคอกิบารกายินียัวเลเอบารกายินีอะกะมาเลราเปราวะนะอะตาเอลออโกเนลเลตานิคุเนเยนาซะพอกะเตเลปะปากะเพลดาเลยัวกลิยัวทาซิคอมเมนปะนานียัวกลิยัวทาซิอ๋อตาติไพเนกิบะตากิตาบาเลมุนคีเตเพเปกเดกบะตากุตากิคานิลอมุซเซนีดามาโลอะคุรอเนเมเวตาตุดูตาดูแลกเซตเวกเลยวะตามาลุเอดอเวราเลปะกวากอลิซอซีเซบดอมโนมาตาเยอีพิสุฮูดอลอปลาโกเซนิลาตะเปเปอีซิราดิเลคอนเนตาตุตาซอรีคอร์ดทีเลอบาตาทีนีออเพลิซอซีเซรฟะปุเนมิเมนูเลปะมิกวามาตาโกเยเซบกิซิคอร์ดทีเลเตซิคีเนซะเปตุราอะซโกตกาบาตาติโลละคูบูดอแล้วมึงนักคนมึงก็คือถือเอาไว้สิดอเอาไว้ที่หาเราคู่บุกเราเนี่ยสิเตลอร่าแล้วเพื่อนเนี่ยพอรู้มีสุภาพสุภาพเนี่ยคือพอกระดากีไว้สิดอเทวราดิลเขาเลยเนี่ยแต่ประเด็นที่ดีไม่อ่ะเนาะแต่บ้าสิเตลอร์ก็ใช้สุภาพดีดีแล้วเพื่อนเนี่ยสับเปิดดูสิเสียดิลเขาเลยเนี่ยดอสับเปิดดูดอพอตั้มมาอุรพันเนี่ยดูเสียดดอสิเวลาบ้าสู้อยู่อ่ะอันนี้เป็นสู้ปากเงี้ยตะกี้หรอก็กว่ากันดอเลยอีพิสุกคือสับปิดสีดิลสิกีถ้าเกิดดูดังนั้นเวลาสุขมองอริยปาบุตรกีตูท้ออยู่สิกุเอกเล่ดีต่อที่ทรมุขอริยตาลอตาเวกสินิกีอริยดีที่มีบาปโนดตาสุยดตาปิตาญาบามีเลตาขุดตาสุขมองดอกอีริข้าตากิเอกสารตาน้าอุลมุขอลอร์พัลล์กบ้าดีดารมุขอริยเลตานะคนนั้นกบ้าตูท้ออยู่สิกุเอกกบ้าลุมาพอเถิดีอยู่กลิ้งอยู่ท่าสิบราสุนีหรอดังนั้นเราปรากฏเสือสุดสิทธิ์เดิมมันยังเฮกลิ้งหรอดีต่อปอดซื้อที่หินนักขุดลุดกีรอฮีกาตาอุดอนนาร์กีเอาไว้อรินตาเออลอลกษัตริย์สิวราดิลขอเลนแกคลิกลิลอเปอร์กันตานานิร์กีเนาะเปเปนี่ตาดูคีกาพออคุตูตะกันเนมีเรพีเตอร์วอลดูเนาะโอเวราเลเอดีติกโทตะกียาลุยซีดอตะโทคีกียาติซิโคเบสเซอร์พอร์กายเนมีเรพอพราซีโพลทูดอร์กาเน
apati tatu tatu berani si teteh dah. Leda ni kuni do Pope Alexander III mana? Pope Alexander III agani. Bapa no, dah hiu tak hiu. No lucky ni, wah orang kasi miura le Francis, orang le Assisi mana? Francis of Assisi. Tapi ini tektur dia kuasi ter, no ini dilihat tektur kia kisi hu. Awak nak ini ni patu patu, no patu tatu tatu berani mata le kesesuai komano. Tapi ini Pope Innocent III mana? Pope Innocent III aga. Bapa no orang dah hiu tak hiu tak hiu, kau boleh esok tak kau bisa kuni lah. Masa tengah kini, kami kira kira lagi, lagi ni, pola apura Peter Waldo kini, atau kata mati wede. Masa tengah kini, pola apura Francis akhir ini, atau kata tu mati berapa, tama emana. Bapa menurut ni, pola apura Peter Waldo akhir ini, pada itu ni, pada lumba potret ini, disasi, dah nello tu ni lah. Lepas ni kau ni, awak ni pa tergerak, dah mati mahuan ni lah. Memilih Francis orang ini, pola apu Francis akhiri pa orang ini, awak ni lumba potret ini, fakat tu dah apu, dah nello, kau ni dah, fakat tu dah apu, tama nak awak ni ba. Tapi ini, tak dur kah ini, kebera tak sih sudah sulit nak kalau, hebat tak tip perikah, na. Mereka mampu terjadi lisosi tanah lor tua, mereka mahal ini, mereka mampu terjadi tahu pu, mereka pagenya awak ada seta lah mereka pagenya ada sulu kia. Tama lor tu niaya ini ajaran pada Walden Seas, tirpa agama, no? Pada tirpa ni satu lor lisosi, lor tiga baru tak kota ke, tama di mahal. Pakai kuah awal dia agit sepo. Nampak pada itu ini mempunyai pula asuk itu mana awal dia clock dagi pada lisosi le awal dia clock. Lainnya ni lisosi ni baca kau le Latin, Greek, dan Hebrew. Nampak mana? Ane ini ni clock le agak rupa. Pada pula ini awal dia clock dagi pada awal dia clock. Nampak kira kah ini pada itu ini awal dia malu lisosi dan nolokal pada le tu botah samegi puri putah megi. Awadi pali sosis itu, awadi malu orang. Do awadi main dunia mata kita yani, awadi nolokol orang. Sosis itu amita dalam pola elona kudip pa uni lo. Do doktor kau ni, dari titi ni pada itu, awadi le kau plusi cila dekpa. Mikuak dalam kau idli orang ni, mikuak dalam apaku dekpa mana. Awadi dos kau ni, awadi kira orang pakri po do luma poteri sosis itu amita do tu lo. Dua titi ni, kau belum awadi luma poteri di sosis itu amita do tu. Kau ni do pemati wedi. Awak ni baca cikgu tu berapa? Liko bu. Nampak peni ni, awak ni, nampak tu peni lah. Nampak ni titi ni, tapi dah dolar awak ni dunia bar. Kau mana lisosi? Nampak awak ni dunia bar kah ini? Awak ni gari awak dah. Di dalam dah hama, kui bar awak ni lah. Lepas ni kau ni dunia bar awak dah lisosi, tapi dah dolar diri peni lah. Nampak kui titi ni, tapi ni awak dah lah. Kau perlu awak ni, dah dolar juga. Kau ni dah, awak ni dulu tua, dah dulu dah ter, baca mahaga. Awadi nak sadar ni, baca mati mahu, ini lo. Mereka kedai le lisosi apa ni? Apa kedudukan kau lisa bersih kau ni? Mimi potong palu akhir ni, mata di mesti to ataga po, di kepotong, di kepotong, di lemu tu tu ni lo. Kau kedai Walden Seas. Baca tu lenya di, baca tu nyawa di apa? Kau perlu awadi satu orang juga, kau ni lo. Balai pura kriki di pani, hidai tak hidai balai awadi oh si, do. Tukar kau ni tak mita dolar, awak deh hikah di depan ini, kebik kepo ke dagi berada, pola laki di depan, awak ni lah. Nanti kau ni pengen sopan sosial macam tu tu, awak deh berada tak pola di kepotong, berada ni lah. Apa pengen ni tak malu hikah tak dikuasai, si berada di kau ni, berdi kepotong ke sakri, tak pola petau usuk lok kler apa, i si berdi le, me pemaholia, ina tu pakai deh le, pemak pakai deh, dah tukar kau ni, pemak pakai, hehe. Nila, kerana ibu kelak kosong mulu ini dah malu, kau tanya mewe, dah mager thoki, dah satu ho, dah malu edo, pada lepas kau kau lisosi siapa cepai, awal asyik doktor do, wijermia mana, siapa di lekukan ini, so dawi do, wijermia dah pasat, di dulu sa baka kesaya agli thale, aduh otot dah mager thoki. Dalam akhirnya ni memenuhi. Bukankah sosial bergerak sih kui sebenarnya dilihat. Jika ada tu dah so lewat berwe,
တော့မာကလေထောက်ကေပသလောယွာအတာဥစ္စာနေမိဝေတော်ဝဲတော့ဒီကုစီပလအတမလိုပါတပါလောယွာကလိကထာနေတော်ဝဲလူပဲတော့မာခူးထောက်ကေပသလောယွာအတာမလိုနေရှောဝဲတော့မာကပေါ်ထောက်ကေပမေလောတပလီယွာနေဆောဝဲစီဝဲတော့အိုဝဲအဆူဆူအခက်ခက်လောယွာအတာစညတဖာနေမေမေတော်တော့လူဝဲတော်ဝဲခဲလေလောပသာကွီအောအလောအိုလူနေထူတော့လူနေထူအစောတိလအာနေတကေလောနေစနေကနေစောတော့ကနေစောလအလောစောလကနေအခုတီအလူနေတကေလောမခင်းနေပွားလူတာဒီပလောအတဆစ်ကောလောပွာလအတွနေအောနေလူနေအဘလူဖာဒိုလောဘကကွာစီတော့ဘကတကေစီခွီအဆာဘော့တကေလူစီတော့အဆာဘော့တကေခစီခီမေနဂလိကထာကရှောဝဲလူမာတော့နခင်းနေပွားအဲ့အောလောယသူဖီစာညောလနဂလိကထာအခုဒီပွာလအထီနေတာဂနီအာဂလေအစုံနေလောလာလဝီရမီယာကိုတစီရဲ့ဆိုစီခူယတိနေနတာကတူတော့ယောကွီအော်လောတော့ငကလူမေယသုခူယသခူတော့ယသုဖီယသညောအလောလောအဂိဒီယွာတာသုမှုဝမအက္ဆာဟတာကူရလနမီလောဒီဆောစီကောကတော့နဲ့ပပလာဒဝရာယွာကလေးရောထာနေဆောစီဝဲတော့ဝေလဲဝေဒနာရေဖာဝေါနီလောတာမလို့တနင်္ဂနွေနေ့ပပလာဒဝရာဂျွန်ဝီကလစ်အဂိJohn Wycliffe ne ora la doctor Thoria kisi lui dile doctor Thoria khosi ki doctor Thoria khosi lui ba chane la ami bwa ra ga le thigla gi bara la lisasi le egli aklone la kamya ne no lisasi le nya ne ora la greek hele to latin mo no da pe ni John Wycliffe ne ki kwe dai la clock clock egli clock da pe ne pole amata ti phai ni kwa te ever kwa to ma ti we de la no ba menu kho တတဘာသုသလအကမာတာဒီနေလေနော်တပေတကြီးအခိခတောတခါနေနေကဆတ်စုရေချောတလေဝရာတောက်အောင်ခေါ်ဖို့ဆောစီဒါခိခတခါနေခေါ်လို့အသိညာဝကဆတ်စုရေတိုက်တက်ပြီးခုနေနော်အဲ့တော့နော်ခေါ်လို့ဝရာလဲဘောလဲအူလာအိုးနေလောဒီမိကောခေါ်ပဲဧဘရီကိုလူဆောစီခိနေဘောလဲဖာဝရာသူလူရထားတဲ့တတ်သူဥသာအုပ်ဖို့အော်တော့အသုသာသေးပါနေဒါဆောစီကမဆဝဲဒီတော့ချောတလေဝဒီတောက်အောင်နေလောနော်နော်ဒီပသိညာဆိုလောဘောလဲမာတာဝေရဖာလောဆောရတာဘောလဲပလော့ချီကဒါကီဝရာလေဆောစီလက်ပလော့အူရာတိဖာနေပိုက်တော့မာစီဝဲဒီလောပဖဲနေဂျွန်ဝစ်ကလစ်နေအဝဲလက်ချီဝရာလက်ကောအင်္ဂလန်တော့ဘောဖော့ကလပါပမိကူကဒိုင်လက်တခိုးလူကြီးကခီစီခေါ်နေဟာတီဖိုင်လီနော်တခိုးလူကြီးကခီစီခေါ်နေနော်ဘောလဲခုနော်ဆောခါစုတောက်ဖို့လက်ခုကဒါကီအချို့ဘော်ရီနေအဝဲဒီတွေ့ဝရာဘယ်ရောရောပြီလို့ရအဖချာလေထီကလို့ဘူးနေလားခေါပြာမင်းနေလေပကကွာလင်ညာတဆေဖို့နောက်ခေါပလေဂျွန်ဝီကလစ်ကလော့ချီဒါကြီးဝရလီဆောစီလက်ကလော့ကလော့ခုနေတော့ဘွာအာဒီအာကနေသာပါဝရဒါပေဖေးနေတူးခေါ်ရလေဘိုဟီမီယာဒါပေဖေးနေဂျွန်ဟတ်စ်နော်အမီဘာတာယေရောပေဖေးဘွာဒီဖိုင်နေခေါပလေဂျွန်ဝီကလစ်နော်အတမကြီးခုနေတော့အဝဲဒီလူနေမှာဝေရတာမီတာတော်တော့ဘူရဝရကဆက်စုဖြစ်အခင်းနော်နော်ပဖဲနေတမလိုအဲ့တော်ရလည်းပကခခီတီမီတူကခီဆဝတတူလဆတော့တတိကပဲစီလက်ဒီလခလည်းနေတာဟေကူဟေဖလည်းစောပိုလီဟေလဆတီမီတီဘခါတော့တနော်လောကဆာရအကလိထာနေမင်းမင်းလေခီတီမီတူကခီဆဝတတူလဆမာသဒီနေတော့ယဖို့ဟိုတော့နဂီစုထော့နမစုထော့လည်းတပိတာဖို့လည်းအိုးလည်းယေရှုခရစ်ဘုရားကြီးဒေါ်တာလည်းနနာဟူလည်းရလည်းပွားဥစ္စာအာဂမညာနေဟေလကီအဝဲနေလည်းပွားအကလိတော်ဖာအစုဘူးလည်းအစလိုပါကစေကကစင်းနေတကေမော်ဒီနေတော့လူတဏတာဖို့ဒီယေရှုခရစ်အစုဖုလအခေတကအစုနေတကေတခေပကကီကွာကဒါရဲ့ဂျွန်ဝစ်ကလစ်အခေမနော်တခါရည်ကြီးကဖရဲလာတမလို့ပါဖလာတော့ပဖဲနေလားစီရာဒီလေခေါ်လည်းနေတခေလဝစ်ကလစ်အကတော်ဒီပါနေလီဆောစီလက်အက်ဂလီကလိုနေအိုထဲတစေဖုန်နေလားအဝဲစီတခေလပပဆောတော်လေရူမီအီဖောနေအော်ဒီပါဒါလေဝါခူထော့ကေအချို့ဒွေဦးထောက်ကွေတော့ဖွီလော်ကွေအဖဆာတဖာစူတီကလိုမောပအပူနေလောဘာသာတော့ဒီတို့ဖချာတိတဖာဤလော်မှုပရီပရလက်တီကလာဆိုကဆရွာအကလိထာတာမူအတီရလော်အစဒိုဒိုမမှုခေါ်ဖို့တပိတမအပြုဖို့ခုံးနေလောလဲတိုက်ခိုးကဆရွာသူဝစ်ကလစ်တာမာကြီးထောက်ကြီးတာစတုရောဤနေလောဖဲမင်ကွေနေပတဲလာအစီတီဖာရီလီတော့ဝါလေခုတိုင်းအကျုပ်လောနေနေဘွာလွဲ့ဘောတနေဘွာခွေလဖတ်ချလဲတိကလို့ဘူးတည်ရနော်ဖေတမလိုရနေဟိပွာတာချုံမှုနေလဲခေါ်လဲနေနော်အတူတည်တာလဲဆက်စခရစ်ဝတော့ခေါ်ပြလဲအတမကြီးခိုးနေနော်ဘွာအာဒီအကနေဒုနိပါဝရယွာကလေးဝါထာတော့တင်ညာဝရဆက်စခရစ်အခေနေနော်
really ke ke pekle khosi mi ye ni tamalo khoto ni mi we bata hi su tho wi ba kho pota mula tamalo edo wala le pak kho kho hebri go khi se wor silu dar si ye ta hi bata ti kwa pe sibra di le khole ni pasu ki na ki ta le su kha ta asak dot pha le kho pota ami to le ta gi lu bolo sa pula kle di le hebri go khi se wor silu dar si ye ma ta di ni do phur pa ba kha ro ta nya ro ta ti ta do aweda akasa pwa du ni si ko ta pha di ni so ဒီတော့လက်တာစီအခုတတော့ကမဟာဘောအော်တာစီအစိုးကမဒီပစီတာသူမှုကော်လီတော့ကမထုပလက်ပေါ်လက်အကဲကုတဆူဒါအော်လက်အပိတာစီအခုတဖာလောပပေတာမလို့ဆူရဒီလက်ခေါ်လိုက်တာလက်အဟိဆူတော့ပေါ်ဝေါ်လန်စီစ်ဖိုးဒီဖာအရိဘာဖေတာမနာမဖောအလောပီလောပကတော့လက်အဝဲဒီပါကွာဆဲမေဝဲတာနေမင်းမနူးလဲအတိပါပပေဂျွန်ဟာရှ်မနော်ဂျီရ ோம் တင်ဒေလက်တီမပဒီဖာကေဝရပေါ်မှာထူရာဖိုးလက်တူတီစာလက်ခရီဝါတနနော်ရီပေါ်မစီော်လဲပတ်ွဲ့ဝဲတိမိဦးနေလားဘာမနုခောဝဲတိဦးဝဲဆုကလေဒီလဲအစီနေလဲနော်ပဖေတာဂိဒီဦးတနော်မနော်ပဖေနေအဝဲတိနာကဆခရိအတာအော်လောအော်လောနော်ဝဲတိတိကဆရအဂိဘာလဲပွေလဲတအုံမူအတာကိုတာခဲအလူကတဲ့အပူနေလားဒါလည်းနေမင်းရနေအဝဲတိတိနေတတုပိတညာလဲအတာရီတော်ကဆခရိလဲအတာတူပါတနာတာဖောအပူဒါပပိနေအဝဲစီအတာတော်တာလို့နေမိတအုဇာလအဂိစုပါစုဖေဟောကုခလေနော်တမေကွာလအဝဲတအုံမူနေတမေလအဝဲတကွာဝရတာဖုဖုကောကောအဝဲတကွာဆူတာဖာယီအခွန်မြနေမှုကိုဝတ္တိအဝဲတကနေမှာတမူထူယအဝဲတကွာဆူရာတိချန်နေခုန်နေလောနော်အဝဲတစီညာဝရလတလေတာစီနေကဆဆုပြမနတလီအဝဲအစုကမရောလပါခွန်မြနေမှုတနေနေအဝဲတကမူရာခေါပလေလအဝဲတနာကဆဆုပြမနော်ဒါအဝဲတနာဝရယောဂလီယောဂထာနေနော်ပကကွာသူကိုပပေးနော်ယောဟာကိုယေဆဘုခိစီလူနော်ဦးလာနေပကကွာသူကိုလီဆာစီသဲပတော်မနော်ဗတတိကွာရီနေတာဥခော့အစာလဲတာအဲ့လောအော်လောသီဖဟိနာအီနေမိမနီလေတာသီဖအီမာဆေဘောလဲတာနာထာဖောတာလိပဆောဖာအကတော်နေဒီလေပကကွာဆူယောဟာကိုယေဆဘုခိစီလူယစီဘတေဘသီတတော်လို့ဘောလဲအနဟူယကလိကထာဒဆုကိနာကိဘောလဲအမန်လောယနေအော်လောတာမူလောထူလောယောဘတ်ဘတ်တဆညခဘာနေခောကဝလာတတိစုတမှုအပူလောဘာယောဟာကိုစီတဆဘကိစီယတလေကိစီယေရှုစီဘာယေရယမီတကေဆရကိရတမှုလောဘလအစုကိနာကိယနေမေစီဘာဆရကမှုထောဝလောဘကေယဘလအမူဝဲဘစုကိနာကိယတကလလနေတတိဘဝဲနော်ခောဘာတနေနနာစိကွာမိကွာကဒလေတယောဟာကိုယေဆဘစီတလေစီသနာကိအတေတကိစရိနေလောမေနာကဆဆုခိနေကနေပါတမှုသူယူလောနော်ပပိနေကကွာခေါ်ဂျွန်ဟတ်စ်အတက်ကတူတစေဖို့နော်ဂျွန်ဟတ်စ်နေကော်ပလလိုအိုးစုလေလေယူာကဆဆုခရိအပူခုနေတော့ပါတမနာမာဖောဝါပါလောလေခုဘူးအမီလက်ဆုဖို့ပါနော်အိုးလက်ဆုဘူးနေအိုးရဲ့ဖိုင်ညာမလဲစေကဘတ်စေကဘဝရတာတာကလီနော်တညာဝူဒီဖာနော်စက်တောအိုးလဘူစီနာကေအိုးကြီးပသဒနာကေနေအတတိဘချိုချိုကြီးပါပြန်တဲ့ခလေအစည်းပါခါနေအခွေဝရလေးပြိအခွေဝရလေးအစကောအောင်လို့စီရတဲ့လေခေါလည်းနေရခွေလေးတပိလေခုပူနေလို့လော်ယိုးတော့ထာကလိုလေးဆူးလို့ပုခောကွာလာတဆညဖီယာကေမစီအခေါနေလို့အစက်တော့ဘက်ဆာခရစ်တမဆေအိုထော့အစန်နေပကတိလိုကီပစကတော့တဘလို့လေခါဆညအတအုံမူလေတမတခုပူငကတိညာလေယူဟာအတသာကညလအပါဖလာထောလေယဖောကိုဤဒေါ်တလည်းအဟိဟိဘာယာလေဒီတနတာဖို့အကတော်ကြီးအကြီးအကလူနေလောအဲ့တော့တေပါရဝေရအစကောလာအတတုဘခဲနေတမင်းတနတာဖို့ပါယူမဆောတတုမီသမီးနေလောနော်မင်းစကောတော့ပပိနေနော်တမလို့စီရတယ်ခလဲနေတမဖို့စပေါ်လူအတဆုလို့နဲ့လို့ဘွားကြီးစီကတူပါလေမင်းမစားတဲ့ညကြီးအတဘထွက်လို့အစာနေလောဘကကွာဟေဘရီကိုတစီဆုခိစီသတကယ်ဒီကဒါဘတော့မောပိဟိခပတမူလာအတအဲ့လောအော်လော်ကိအဂိဒီဘောလက်အစီပါတနေမိဘွားအကလိတော်လောဆောပလူဟိဟိဘဘာဒီလေခေါ်လဲနေကဆဆူရဲတဲဘောလက်ခိဝတမူခုတလို့တော့ခဲကိကဒါကိနေနော်ကမလက်တော်ဘောတော့တပကတဲလောဆောပလူတဲဘရာဒီလေခေါ်လဲကဆဆူရဲမိဘွားလက်အကလိတော်လောဘောလက်အလောကိကတဲနေတမလို့အဲ့တော်ဝဲရလေကွာခေါ်မကူခေါ်ဆောတဆီခူအဲ့ဒီပကညမင်းနိဘဟောခုတော့ပညာတော့မှာဟာမကွေအစတော့မင်းအနစ်အပလီမင်းလေတာဟာကော
တာလောမကွေလေကစခရိအဝနီအခေါပညာနီလေပြဲမကူခောစဘတစီခူနီအမေပစာသမူမေလောမကွေရလကစခရိအဝနီအခေါပညာမူတနီနီအကနေမတာမူထူယပစာတနာကိနေပပစာသမူမေဟာဂောရတအူဂာအဖောခောရနီအခေါပညာရောပါပစာသမူနီကလောမကွေရနီလောပေးနေပဒုန်နိဘာတမလဲပွာဂိုလ်ဒန်စီတော့ပွာမာဂီထော့ကီတမူတာဘာသီဖာအိုလဲအကဒူမူလူရဲ့ပလာဟော့ခုတတ်ဘီဒဘူအလော့ခီတဲ့ပွေနေမင်းမနေလဲပွာကဒိုင်ဘာသီဖာအတအုံခေပတာဂီတာဖာလူညာအဝဲဒီအိုအဆုလဲလက်ဆာဆုရဲ့အပူနေတယ်လဲအဝဲဒီစီရစီနီလာပမနုခိုလနေအဝဲဒီနာဝရယောက်လီရတာအခုနီလာဟောရဲ့ဒါဟီရဲ့ဘာပွေတာကောနော်တဲ့လက်ပကနာဘာကဆိုင်ဆိုပြီးတအားလောလောအဟိကယောက်လျောက်တာတူလဲအသီးတစီလောပတမလို့ဒီကတဲ့ဝရပပင်းလောစီဘနတိကောနော်လေလဲမလို့တကိုဥပ္ပဏိတမလို့ဖနေလောဒီကွဲမကတော်နေသည်လဲကမလို့တကိုတတော်ခလဲခကတနီနေလောခကတနီနေတမလို့ရေခုတော်နေမိဝဲတာစုတနာထောဒတာအရာခဲလဲတဘလမောယဆွေဘနတိကောနော်ကလည်းနေတကီ